刚刚的主打给买的还没打有些配的车提上用的我们不给啊啊那是因为有些交的车提上的玩家也是那样的车路标呀那那的就那当我的车路比来吧谁开嘛的就不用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 location 什么地方？有有啊，我知道。
ရဲသူတို့အဟိုက်နာပြီးစစ်တမ်းအတက်နေကျွန်တော်အဓိကအားနာတာပါဒါပေမဲ့စိတ်ကျွန်တော်စိတ်တုံ့ပြောတာပါမင်းချောအတက်ရဲ့အားရိုက်ပါအားရဲ့မကြည့်ချင်းမှာဘာပဲဖြစ်ဖြစ်ရက်ပြင်းနေတာပဲသူကလည်းရိုက်တဲ့လူတွေကလည်းဒိဋ္ဌိတွေပဲဖြစ်နေတာမချိုးတဲ့ဒါငငယ်လေးတွေကလည်းခွဲလှုပ်လာခဲ့တဲ့လူတွေဖြစ်တဲ့အတွက်ဘာပဲဖြစ်ဖြစ်လေကလေးတွေအတွက်တော့နေတာမရှိမှမဟုတ်ဘူးဆိုတာကိုသူကသိတယ်အဲ့လိုနဲ့အတက်ရိုက်ခိုင်းတာသူကသူ့အဖေနဲ့မရက်ချင်းချိုးနဲ့သူ့အမေနဲ့ရိုက်အဲ့ဒါဆိုတော့မိန်းမနဲ့ကနိုင်သွားတာရိုက်ဆိုတော့ရိုက်ပြီးတော့သူ့မှာစိတ်တော့စိတ်ဖြစ်သွားတယ်ချောစိတ်ပါဖြစ်ဟုတ်ဟုတ်ငါရိုက်ခဲ့လို့ပြောတယ်ငါမျိုးမြင်မရဘူးဒါရိုက်ကိုနေရမှာဆိုတော့ post ပြတော့မှဒီချောသူ့ကိုဒါလို့ရမယ်ဒါလို့ post ကိုတော့မင်းကြည့်ဆိုဆုံးပါလေစကားနဲ့မလဲဒါလို့မလို့မပြောအော်အဲ့လိုပြန်ဆိုတော့ဆရာကြီးပါလို့ငါဆရာကြီးဆိုပြီးတော့ရိုက်ဆိုရိုက်ခဲ့လို့ကိုစိတ်စီးရင်ဒီဒီပဲကိုကမပြောနိုင်ဟုတ်ကဲ့ဒါပေမဲ့ဒီကူရကတခါတော့ဒီမှာကျွေးနေပြီ။ဒါကမှဒီလက်ကားစာတစ်ပါးဖြစ်။ဒါတော့မကြောက်ဘူး။ကျွန်တော်ကစေတနာနဲ့ပြပါတယ်။အဲဘာမှလည်းမလုပ်ဘူး။စိတ်ဆုံးပါဘူး။ပြီးသွားတယ်၊သူဖြစ်လာတယ်၊ဝမ်းသာတယ်၊ဘုံမလို့ဝမ်းသာတယ်။ကျွန်တော်တို့လည်းကျွန်တော်ရဲ့အနေနဲ့လည်းကျွန်တော်ဒါကျွန်တော်မှတ်နိုင်တယ်ကွာ။ဒီဘာပဲဖြစ်နေဖြစ်နေကျွန်တော်ဒီလိုလေးရတယ်။အနီဝဝဝတ်ချွန်နဲ့ရိုက်ခွင့်ရတယ်။ကိုဝင်းလွန်ထက်တဲ့ရိုက်ခွင့်ရတယ်ဆိုတဲ့ကွာကျွန်တော်ကကျွန်တော်ရဲ့ဘာကြီးရမှာပြောမှာ။တစ်စင်တော့ပါတော့ပြောခုလည်းကူဝင်းဆိုတော့လည်းနောက်တစ်စင်းကိုရိုက်နေရဆိုတော့ကျွန်တော်ကတော့အဆင်ပြေပါတယ်အဲ့တော့တော်ပြဘောပါဆိုပြဘောတော့ဘာမှပြောတဆောလက်ဆောရောက်ရောက်ကျွန်တော်ကတော့ချွတ်ချွတ်ကတော့ဒါကတော့ချွတ်ချွတ်ဒါကျွန်တော်ခံချွတ်လက်ပြရကျွန်တော်ဘယ်လိုခံစားနေလဲချွတ်လက်ပြအဲ့ကြောင့်တခြားလုံးနဲ့ချွတ်လက်ကျွန်တော်အားပေးတယ်အခုချိန်ကြီးမှလည်းချွတ်ချွတ်လက်ခံဘာဘာဘာမှပြောရင်တော့ဖြစ်တာလို့ရောက်လာတယ်ခုလည်းပြရတယ်အားလုံးလည်းအားပေးစေချင်တယ်ကျွန်တော်လည်းကြိုးစားရတယ်ဒါပေမဲ့နောက်ပိုင်းကျမှပြန်ပြီးကြည့်လာတော့ဘူးဆိုတာအဲ့ဖြစ်နေဆိုချင်တယ်ကျွန်တော်လက်မခံနိုင်တဲ့နောက်ထပ်ကြည့်ပြောရတော့ဒါပေမဲ့ရရအခုကြည့်လုံးလိုက်ဘာမှပြတော့ထားလိုက်တော့ဆိုတော့ကျွန်တော်ကအခု short လိုက်တယ်ဒီအောက်စားလည်းကျွန်တော်မကောင်းကျွန်တော်ဒီမကောင်းနဲ့နားနေတာဒါပေမဲ့တော့မကောင်းတဲ့ဘောင်းလို့ဆိုတော့ကြောက်တယ်ကျွန်တော်ဒီတော့ကျွန်တော်ကျွန်တော်ထင်လိုက်တော့ကျွန်တော်ဒီလိုနားလေးလေးပဲပြောရတာလေဟာကိုယ်ဝင်ပြတော့ပြောရအောင်ငါတို့ဆိုင်လက်ဆုံးကြီးဒါကလည်းပြရအောင်ဟုတ်တယ်ဟုတ်တယ်ဟုတ်ပါတယ်သူကဖြတ်သားခဲ့တာပဲဒါကတူပြောတာအဲ့ဒါချင်းချုံမှုတွေဒါနေရသူကဖြတ်သားရတာပဲဘာမှမဟုတ်တဲ့အဲ့လိုပြောအပေါ်တော့လေဒီပညာပဲဖြစ်ဖြစ်ဘာလဲဖြစ်ဖြစ်ပေါ့နော်အဲ့လိုဟိုဘာဖြစ်လဲတိုင်ကိုစီကြီးတာလို့တော့တိုင်ကိုစီကြီးတာလို့အဲ့လိုဟိုသိပြီးတော့မှဟိုဖြစ်စီခြင်းနဲ့ဆန္ဒရပါတယ်တန်ရုပ်စီကြည့်လို့မရဘူး။ဟာကူတော့တာတာတာပြီးတော့လက်ခံမှာဒါလားဖြစ်တာ။ဟုတ်တယ်။မချူဟာလူရှင်ရဲ့ကိုစိတ်ကူးရှိတယ်။တကားလေးကိုလည်းဘိုင်းကြည့်ကြည့်ပြီးလေးကြောက်တော့လူနေတယ်။လူရှင်မရက်ချင်ဘူး။ဖြစ်ချင်တဲ့ခါကျတော့ဘိုးကြီးဦးရောရိုက်ပြီးတလားနော်။ဒီကိုလည်းလာဖို့ပြီးတကားလေးရုပ်စီမင်းကြီးလောက်ခံလိုက်တာ။အော်တကားပါပဲလေဆိုပြီးတော့အဲ့မှာကားဆက်နေလို့ချိန်ပါနဲ့ကားလေးရတော့။အော်အဲ့ခေတ္တဝင်စားတဲ့ခစ်ဆိုတော့အဲ့မှာလုပ်နေပြီမချိုးရမိပါများတယ်လေတမတ်တဲ့ဘုံမတွေလည်းတမတ်တဲ့ကိုကြီးစကေးဆောက်ဆောက်ခြင်းနဲ့ဆိုတော့စိတ်နဲ့မသိဖြစ်သွားတယ်ဆိုတော့ဘုရားဘာမှကျူရင်ကြံစီလို့မရဘူးသူ့ဒီလိုဖြစ်ဖို့ငါဒီလိုလုပ်ပြီးမယ်လို့ပြောတာဖြစ်တာဒီအဲ့ဒါတရားတော်နဲ့ကြည့်ရင်ငါမှမဟုတ်ဘူးဒီအကြောတတောင်စိတ်ထားတာဒါလေးဝင်နေတာသိတယ်ချွတ်ချွတ်မားပေါ်တယ်ဒီကအစွတ်တိုက်တော့တာငါဖြစ်ဒါပေမဲ့ငါဖြစ်ပြီးမိခံစားရမယ်အတီးဖြစ်တယ်ဘာပြောရမလဲသူပြေးမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်ပါဖြစ်တာ။အခုလိုဘာလို့လဲကျွန်တော်ခွင့်လို့ပြတာ။အဲ့ဒါကျွန်တော်တို့ကားရောတော့ထောင်းတာ။ဒီဘာဖြစ်လဲ။ဟိုကကျွန်တော်တကယ်ဘာဖြစ်လဲ။ဟာအလုံးနဲ့အလုံးနဲ့အလုံး။ကျွန်တော်တို့ရောဒီဆက်ကဘယ်လိုဆိုတာဒီပူပလင်းဆက်တော့အများကြီးစူးစားခဲ့ရတယ်เนาะဒီနေ့တော့ရက်အေးရောရာသီဥတုမှာဝင်ထားတယ်เนาะအလုံးမကြည့်ဘူးအပူပါတော့ဒီနေ့မှာကျွန်တော်ကကနားပါတယ်ဒီချိန်နဲ့နေရတာ။အဲ့တော့အကောင်းဆုံးသွားတဲ့အတွက်တော့ကြားပေးပါ